去搞他们了。See them like the devil, like the devil, like see them like people, you're the power.Nine SV lane and Bow Manly Mall. ထုတ်လို့မရဘူး။ဘုဘက်ဆွဲထုတ်လိုက်လို့ဘုဘက်ကားနဲ့တွားညီကိုမှမအပြတ်တက်လာတော့လား။နော်။အဲအဲ့ဒါမျိုးလေးကိုကတတိထားရတယ်။နော်။ရင်စီကလန်းစီကဆိုအဲ့ဒါမျိုးနော်။အဲ့တော့ပြည်လမ်းပေါ်မှာကားတွေစပီနဲ့မောင်းတယ်နော်။ဟိုကသူ့ကိုရှောင်ကျင်လို့ဆွဲထုတ်လိုက်လို့ဟိုကကားနဲ့တွားညီကိုမှဖြစ်သွားတယ်ဟုတ်လား။သူကတပြိုင်တည်းလှုပ်ရတာစင်ကနေပြဗန်းဖန်ကြီးလွတ်ရင်ဆွဲထုတ်သူကမလွတ်ဘူးဆိုရင်သူကဒီကားကိုအလျှော့ပေးလိုက်ဒါပဲရှိတယ်နော်။